မင်္ဂလာပါ Precious Audio Boost Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဖပြပြပေမဲ့ Precious စာအုပ်လေးကတော့ဆရာကြီးတော်တာဆွေရေးသားထားသောဘဝထထစာအုပ်ပဲဖြစ်ပါတယ်။ဒီစာအုပ်လေးဟာဆိုရင်1962ခုနှစ်မှာစပေဗိမှန်စုရရှိထားတဲ့စာအုပ်လေးတစ်အုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာတော့အခန်း9ခန်းပါဝင်မှာဖြစ်ပြီးတခန်းချင်းစီကိုဖပြထားမှာဖြစ်ပါတယ်။အခန်း1ချစ်သူချစ်တဲသူလွန်ခဲ့သောကြီးလန်းစာစာဝိထုမှာ ကျွန်တော်ဤနမည်နံမဲကိုတက်တိုးဟုတ်ပေးရခေါလားဆရာတက်တိုးကိုအားနာစီရဟုတ်မိစွေတယောက်ကပြောလာသည်ဤစကားဖြစ်ပေါ်အံကိုသူပြောမှကျွန်တော်သိတော်သည်မူလစာရေးစင်ကမူလုံးဝတတိမရကြစိတ်ကူးရင်လုံးဆက်မဟုတ်ပဲကျွန်တော်ဤဘဝအတွေ့အကြုံတွေမှာကောက်နှုတ်ဖော်ပြသည်ဖြစ်၍ယင်းကိစ္စကိုမစင်းစားမိခြင်းဖြစ်ပါသည်စင်စစ်လဲကျွန်တော်မြင်းတက်တိုးမှာဆရာတက်တိုးဤနမည်မှာတဆင့်လာချောင်းဝန်ခံပါသည်စင်မဖြစ်မိခေကပင် सिया တတို့ဒီကျွန်တော်ကြိုက်တော့စာရေးစီရာတယောက်ဖြစ်ခဲ့ဒီအထူးတဖြင့်အမတ်ရဒီမှာဒဂုံမဂစင်းမှာနေသည် ICS ဝတ္ထုထိုခေက ICSU ICS သမတ်ဖန်းလို့သူများအာတေရောသာဒီတငငင်းနှစ်ရောက်ဒီလူလောက်ရှိတော့မြောက်ကြီးအာအမွေးများရိပ်၍ဘိုလိုဝိစဉ်က ICS သမတ်ဖန်းလို့တော့အိမ်တို့ခေါ်တွား၍ဒါသူတို့အကိုကြီးဘီလက်က ICS အောင်ပြီးပြန်လာတာမကြသေးဘူး တိမော့ပေါ်မှာအေးအေးမိခဲ့တဲ့ဖြင့်အတန်ဝင်နေ၍စကားမပြောနိုင်သေးသောဇလန်းစင်ထားသည်။ငကိုဘီဇတ်တတ်ခံဖြင့်ဒီလိုတယောက်သားမျိုးကိုအင်မတန်ကြိုက်သောကျွန်တော်သည်ဤဝိတုတ္တပုတ်တည်းဖြင့် ICS နှင့်တတိုးနမည်ကိုစွဲခဲ့သည်။ယခုခေတ်တော့ဆရာတတိုးသည်ဘာသာကြီးတာဖိပြံနေတော်သည်။ကျွန်တော်သည်ဘဲအချေရောက်ရောက်ဘာပဲလုပ်နေရနေရစပိစိတ်ကကိုမခွာသည်မဟုတ်မူ၍စိတ်ကြိုက်တွေ့သောကိုမြင့်ကလေးကို name pe yan sin sa daw a ka nai ko saic cai phit daw tat dou ko tadri ya chin phit pe do di yaku ka nai chan ko nai pin lin khwe tor ra sui chaung tor ra sui motor ka tor ra sei mya phit ya di ko cha ti twi myi ya ba di i ga lu ro i khim min nat ta mu ya amat ti ya pyu tat cha chin mya phit pe di yaku chan pho pya mi chat tu chat tae tu wit thu le tho a chang ya ne tat sai nei di yakin ji lan sa sa wit thu ma a sat chan daw bwa da kwe i မချက်ကလေးသားဖြစ်ပါသည်။နောက်နောက်ဝဲညပုံစစ်တက်များဗမာပြည်မှာမထွက်ခွာမှချင်း6 लाख တခါ၄ लाख တခါ3 लाख တခါစသည်တို့ဖြင့်သူတို့အတုံးလိုရင်းလိုသလိုရန်ကုန်ရှိမြင်းများကိုစင့်ခေါ်ရွေးချယ်တင်းယူနေတော့မြင်းလေတမတို့ဤကြီးလန့်စားစားတမရနိုင်သူသူငါငါဒစိုက်တုများလောက်ကြသည်မှာအစမ်းမဟုတ်တော့တော့လေပထမဦးဆုံးအချိန်ကိုချင်းစိန်တီထွင်လိုက်ဒီကဘယ်သူမှမယိမ့်မိကြဘဲကျွန်တော်မြင်းတတိုးကို ញញレイのマリーあんおじゃりてい。へい、ミンミင်းကြီးမသိမ်းဘူးနော်။မင်းဘနဲ့လုတ်ပြီးပြလို့လေ။ကျွန်တော်ငင်းကိုခြေတော့ထော့နေထော့နေဖြစ်အောင်လုတ်ပြီးပြလို့ဗျာ။ဘလို့လုတ်တယ်လဲကွ။တို့များ ní อยู่ရအောင်။ဣနေယာနိုင်ကိုချင်းစိန်ကိုလဲကုန်တင်ရရအောင်။ကျွန်တော်လဲウィ ní လုတ်လေအောင်။ဆီယာကိုချင်းစိန်လုတ်ပေးတာပဲဗျာ။သူ့မင်း။ရင်းခိုက်တက်မှာရန်ကုန်တွင်ရထားသမားများလက်ထဲမှာញင်းလေးပုံတပုံများယောသွားလေや။ ငင်းစေးချက်ချင်းတက်လေသည်အချို့တောနေစင်ပြေကြသည်အချို့ကရန်ကုန်ရှိမြင်းတွေမှစိုက်ဈေးပေးဝယ်ကြသည်အထူးသဖြင့်ဂျပန်မသိန်းတစ်သိန်းရိုင်းမြင်းကဈေးပိုကောင်းလေရာတတိုးကိုရခင်က1400ပေးနေတော့သူသည်1500လာပေးသည်ကိုချင်းစင်ကိုတိုင်မိန်ကြည့်တော့1600ပေးရောင်းလိုက်กว่าမိင်းမြင်းကစိတ်ချရတာမဟုတ်ဘူးกว่าနောက်နောက်လေးတိယုံมาပေးလို့ကြားတယ်ကျွန်တော်မြင်းကိုလာဝယ်ကြတူမြားမှာကျွန်တော်လောက် မြင်းလေသမားဘဝတွင်လူရီမလေသေးသောတရုတ်ကားများများဖြည့်၍ငွေလေဖော်၍ကျွန်တော်တောင်းစီကိုပေးဝဲကြလိသည်မတန်တဆဈေးကြီးဟုဆိုနိုင်သည်သူတို့သည်ကျွန်တော်နောက်မှအောက်တက်မကြီးရှာပြီစမ်းချောင်းရက်လျှော်လန်းတွင်ချန်ပိုင်တိုက်ပိုင်နေဖြည့်၍ရှေးအင်္ဂလိပ်ခေတ်ကမော်တော်ကားစီးခဲ့သူများယခုဂျပန်ခေတ်တွင်မြင်းလေထောင်ခြင်းဖြင့်ယင်းဤသာတောက်ကြလျက်ရခင်ကမော်တော်ကားယုံသည်ယခုမြင်းဆောင်ရခင်ကအင်ဒေါ်ပါကားဒရိုင်ဘာသည် မြင့်လေမောင်တမအဖြစ်အမှုတော်ထမ်းနေရပါသည်။သူတို့ခမျာတနာပါသည်။ကျွန်တော်လောက်မလဲဝေရှာနောက်တစ်ခါမြင်းသိန်းသောအခါ၌တက်တိုးကိုသွားပြမိ၍ပါသွားလေသည်။သူတို့လက်ထဲနှစ်လမျှမောင်းလိုက်ရရှာသည်။ကျွန်တော်ကဂျပန်ကိုမြင်းပြခြင်းသည်အောင်ပူးတကောင်သာပထမဆုံးနှင့်နောက်ဆုံးအကြိမ်ဖြစ်သည်။နောက်နောက်မှကိုယ့်လက်ထဲဘလို့မြင်းမဲရှိရှိသွားမပြချီ။အเจ้าမူဂျပန်သည်ရေးရသည်မဟုတ်။ သူတို့စည်ေးနိုင်လာလေးလေးဝန်တင်မြင့်လူလာလေးလေးဖြစ်ရာတောက်ပီတိုင်ချင်းမပြို့တော့ပဲသူတို့မျက်စိကြိုက်ရင်းတိန်လိုက်သေးတာပထမဆုံးအချိန်ကလွတ်လိုက်တော့အောင်ဘူးကလေးကိုပင်တတိယအချိန်၌တိန်ယူလိုက်လေသည်ကျွန်တော်လက်ထဲကတော့မဟုတ်ကျွန်တော်ဒီထိုချိန်၌လူရည်လေးဖြစ်နေကြပြီမြင်းလေးမောင်းတမတသက်ထက်မြင်းဖလေတမဖြစ်နေကြပြီတတိုးကိုရောင်းပြီးကလေးကရိုးရိုးမောင်းစားနေသည့်ထက်မြင်းဖလေတာကပို့အချိုးရှိချောင်းတီလာ၍ ကိုလက်ထဲကမြင့်ကိုကြိုက်စေရကယောင်လိုက်တီးတာနောက်ပြီးတဖန်ပြောင်းဝဲသည်မြင့်ဝဲရံမှာရန်ကုန်ထက်ဈေးသက်သာတော့ရက်တော့သွားရသည်မော်ပြီးတရချောင်းတိုက်ကြီးဘကိုးတနပ်ပင်တို့သည်ကျွန်တော်တို့ကျင်လေရာများဖြစ်ခဲ့သည်ကိုလက်ထဲမြင့်ရှိပါကကြိုက်စေမရမီမောင်းစားနေ၍နေစဉ်ဝင်ငွေရသည်အချိန်အခါသမယကလေဘာပစ္စည်းမဆိုအမြဲတစေရှိနေ၍ကိုလက်ထဲကြလေအကျိုးများလေတာဖြစ်ခဲ့သည်ဤအတွင် တချက်တချက်အသက်ရှင်ကြရသေးကြဂျပန်မြင့်သိန်းစစ်မိတ်ကြီးပင်ဖြစ်လေသည်ထိုအခါ၌ကျွန်တော်နှင့်ယင်းနီယာအပေါင်းပါတစုတို့သည်ရန်ကုန်မြို့တွင်မနေမြင်းတွေလဲတွေမောင်းနေကအရက်တပားတို့ပြေးကြလေသည်ကျွန်တော်ဝိတုမများတွင်ထဲ့ထဲရေးလိရှိသောမှော်ပီနေလာပဒါရွာကလေးတွင်ကျွန်တော်ဤစတဲ့ချရာဌာနဖြစ်လေသည်ဘယ်နှင့်မြင်းတွေတိန်းအောင်မတဲ့ဟိဆိုတော့အတန်ထွက်လာရင်ထိုနှင့်မတိုင်မီလျှကြလေသည်ကိစ္စအင်းငင်း၍ ရင်းကားရက်ကြတော့အခါပြန်လာပြီဂျပန်ရဲ့မသိန်းတဆိတ်တူကိုအသစ်လုပ်ပြီးဖြစ်နေတော့ကိုချင်းဆိုင်ထမ်းမှာရိုင်းနေလိုက်ကြလေသည်ဂျပန်ရဲ့တဆိတ်မှာတမျိုးရဲတော့မဟုတ်တခါကိုတပုံစံပြောင်းသည်လာချမ်းဆက်ဝိုင်းအတွင်းကကြက်ချေခက်ကြဲပွင့်စသဖြင့်ကျွန်တော်တို့မှာအပေါင်းသိမ့်တောင်း၍တွားရလာရတမျိုးတစ်ပါးကြီးပင်ဖြစ်လေသည်လာပရာကရွာခန့်လူများမှာဥလိထွင်ရင်နဲ့ကိုတင်အေးတို့တို့ဒီမြို့ယိုအဖျင်း လေသမားများဖြစ်ကြတော့လေဂျပန်ခေတ် night လေလုတ်တီထက်ငွေရွှင်တော့ញင်းလေအခြေအနေကောင်းရင်ရန်ကုန်တို့လာ၍ကျွန်တော်တို့နဲ့အတူမောင်းကြ၍လူချင်းခင်မင်ရင်းနှီးကြသည်ရန်ကုန်ကကျွန်တော်တို့လူစုမှာကိုမောင်ခင်ကြောက်သေးသမားဘဝမှញင်းလေတို့ပြောင်းခဲ့ရယခုတိုင်ញင်းလေကိုလာဂျပန်ခေတ်ကပင်တည်နေပြီကိုမြတ်တာញင်းလေပိုင်မရှိကျွန်တော်ဣဒရိုက်ဘာ1952ခုနှစ်ကသူကိုယ်သူတည်သေးသည် အော်ကိုမြတ်တာရှာမရှာတော့ကိုမြတ်တာဣလူအကြောင်းကိုကျွန်တော်စားတပုတ်ဖွဲလို့ဒီကျွန်တော်တသက်တာရင်းအခုထိဣမြပြင်းသောဖြင်းသောလူကိုမတွေ့ရဘူးချင်းသူကိုသူတတ်တည်သည်အထိပြင်းလှဖြင်းလာပြီတည်းသူကိုကျွန်တော်တီတော့ကမြင်လေမှန်တမှာအဖြစ်သို့တော့ဒစုံတယောက်ဤဌာဝရှင်ဒရိုင်ဘာမဟုတ်ပဲအစင်တင့်ရခិតတာခဏမောင်းရခြင်းသာဖြစ်သည်မောင်းကားမှာရှားသည်မြကြည့်ပင်းခြင်းသာဖြစ်သည် ဆင်စင်မ e ြင်းလဲ driver မှာဤတော့မဟုတ်ချေ။ရှားသမားဤလေးပုံတပုံကိုယူရသည်။ဤ driver ဤတော်မှာလဲတက်မောင်းရုံတည်းမဟုတ်ပဲ။မြင်းကြီးသိမ့်ရချင်း၊မြင်းစာကျွေးရချင်း၊မြင်းရေချိုးပေးရချင်း၊လမ်းဆွဲလျှောက်ရချင်းစသဖြင့်မြင်းဤကျမ်းမာရေးကိုပါပြုစုပေးရသည်။ကိုမြတ်တာကမြင်းလဲပေါ်ထိုင်မောင်းခြင်းမှာတပါကြံသောအရာများကိုမပြုလို့ချေ။သူ့ကို driver အဖြစ်နဲ့ခန့်အပ်ထားအဲ့။သူတွင်တာမရနှင့်သူ့အိမ်သူနေသည်ဖြစ်၍ ရင်လေးပန့်ရှင်တီသူ့ကိုလိုက်ရှာပြီးခေါ်နေရတော့အလုပ်ကြီးတစ်ခုကိုဖြူရမည်။သူကတော့အချိန်မှန်မှန်ပဲတော न न ့မှလာမီမဟုတ်ချေ။ထို့ကြောင့်သူ့ကိုမီသူကမှ driver မခတ်အပ်ချင်းဖြစ်သည်။ဒါနဲ့ကျွန်တော်ကတော့အဖိတ်ကြောင့်ခတ်အပ်သည်။သူရင်ကျွန်တော်နှစ်သက်သောအရာနှစ်ခုရှိသည်။နံပါတ်၁တတိကောင်းသည်။ရှိုက်ရဲနဲ့ရဲရှိသည်၊လက်မြန်သည်၊အထိုးအတတ်ကျင်လေသည်။နံပါတ်၂စာဖတ်သည်။နံပါတ်၁ကို ကျွန်တော်အဖိတ်ကြောင့်လိုပါတနည်းကျွန်တော်တို့မြင်းလေတမအလုပ်တည်တယောက်တယောက်ပူချချင်းညပတ်ချင်းညံပန်းစော်ကားချင်းများပြုလုပ်တတ်ကြသည်ဤအရာမျိုးတွင်ကျွန်တော်ဤဗီဇတတိကအောက်ကြမခံလိုသို့သောဤအချိန်၌အသက်20မျှရှိသေးသောကျွန်တော်ចောင်းသားဘဝမှသူတို့လိုလူချမ်းကြီးများနှင့်မဖက်ပြိုင်နိုင်ပါထို့ကြောင့်ကိုမြတ်တာကိုသာအကိုရာသည်သူစီမှမိုက်သွေးမိုက်စိတ်ကိုကူးယူရသည်ကိုမြတ်တာသည်ရှေးအင်္ဂလိပ်ခေတ်ကပင် ပစကားပိုင်ရှင်တယောက်ကသူ့ကားများဆောင်ထင်းရလူမိုက်စပေယာအဖြစ်တောရွာမှာခေါ်ယူထားရသူဖြစ်သည်။နံပါတ်နှစ်ကိုကျွန်တော်လူဒီကကျွန်တော်မြင့်လေးသမားဘဝ၌ပင်အချိန်ယူပြီးစာရေးလေးရှိသည်။ထိုချိန်၌စာရေးပြီးဘဲမပေါစီရလည်းမရှိ၍သူ့ကိုပဲဖက်ခိုင်းရသည်။သူကနှစ်နှစ်ချိုက်ချိုက်ဖက်ပြီးကောင်းသည်ဟုချီးမွန်တသည်။ကျွန်တော်မှာကိုရန်ရောက်ကလေးကကြပြာကြီးစာရေးဝဒနာဆွေးခဲ့သည်။ကျွန်တော်ရည်သားသည်မှာ စာနေစည်းများပုတ်၍ပုံနှိပ်ပါရန်မဟုတ်မူဘဲကိုဟါကိုရေးကိုဟါကိုဖတ်ပြီးဂျင်းတ်နေသောအယတာတာဖြစ်သည်ထို့ပြင်အပေါင်းသိများအားချော့မော့ဖက်ခိုင်းကသူတို့ဤချီးမွမ်းခြင်းကိုခံယူလိုသည်ចောင်းသားဘဝတုံကမူကိုရေးတဲ့စာကိုဟါကိုဂျင်းတ်ပြီးသူများဖက်ခိုင်းရန်မတကာတငယ်ချင်းများအားလဖိတ်ရတိုက်ရုံသာရှိသည်မြင်းလေသမားဘဝ၌ကျွန်ော့စာဖတ်မဲသူမရှိမြင်းလေသမားတွေ၌စာဖတ်ခြင်းသူကိုမြတ်တာတယောက်အာ สู่ยอดตรีญาติมาฉันก่อกังฆ์ละดีกุโซจินดิกูเมตตาติฉันเญ่หนะโลเญ่เนยะผัทติมโหตูโกไนกะสาผัทวาทนาปาติฉันดิจัปไคไนยาทะเมยสาอုတ်ตวยสาผัทติตูโเปดีตูดิสาอုတ်เนตุยิงบ้ามามะลุจิงไอ้หยาระแกมาถาโดจิดามโยโกเลฉันก่อขื้นลุติเปญตวยไลลียิงดอยีเสียยะบิกูเมตตาเนฉันดิไอ้ตะลุงโกสัตตูสอกกาเนี่ยออดูหนีแกบุติ ໂທຂານາຍຈົນရေးတော့ສາໂກຕຸຜັດຫນີတော့ອໄຈມຍາດ້ວຍງິນຈີຈົ່ງມင်းສາຈွေສາຕິກိໄສມຍາກູໄປຕຸອາຫມຂາຍແຍ່ຍົມະກຕຸໂກຣິນນາတော့ຊິນຍິນມຍາກູໄປຈົນກະມောင်းປີ້ລູວ່າໄດ້ດີຈົນດີງິນສອງອີ່ລົກຊິຢາຊິດີກູຕຸမະຕິອອງໄປລົກປຽກໄລໄປຈົນດີກູມັດຕາອະສຍາປີໂມນີ້ຍີတော့ອ Yên မໄສເລໂທໄລກູດູກູຈົ່ງຕາກົ່ງຍີທະມີກົ່ງຍີສາຕິສາອົກມຍາກູເລໄປວ່າ သူကကြာကြာနာနာဖတ်ပါ दी သို့တော်ကိုမြတ်တာဤလူပြင်းလူပြင်းဘဝကဘယ်တော့မှမပြောင်းလဲကြည်သူသည်စာကိုယ်ဖတ်ရုံသာဖတ်၍လိုက်နာခြင်းတုံးသူမဟုတ်ကြည်ကိုမြတ်တာ၌ထူးခြားသောတတ္တိရှိသည်အလုတ်ကိုကြိုးကြိုးပန်းပန်းမဟုတ်ထမင်းစားစရာမရှိအငတ်ခံမည်ရေတောက်ဘိုင်းမောက်နေမည်ဟုဆိုသည်ဤစကားအတိုင်းပင်သူအိမ်မှာဆံမရှိ၍ထမင်းမစားဘဲအဲ့ရတဲ့ကြောပြောင်ခြင်းနဲ့ဝမ်းရမ်းမှောက်၍နေသည်များကို จนอจังๆตวบุบาดิตู่หรึมะยานี่กะลี2หยกเลยสิตู่มะยามะติ้งกะเลยตู่หลุเวเปลี่ยนละเปลี่ยนลาดิลิงกะอะต้องมะจ่ายฤ่ยมะยากะตะผัดตะลั้นซ้วมมะลามะอ้องเมบานี่ทะมีหิงฉะซาตัดดีมาตะบาอัจฉาบามะมะตัดจิลิงโกเลยจောက်ลาดิลิงกะเป้มเวชั้นฉะปยุกตัดฤ่ยลิงกะมะเป้ลียิงบามะมะเปียวเวลิงนี่อะดูปิงใบหม่าอังค์ขันลีดิกะลีมะกูกะ နပေးအိမ်တွေကခေါ်၍ကြွေးမွေးကြရသည်လီမရလဲခေါ်ကြွေးလျင်သွားစားသည်မကြွေးလျင်ကဘာမှညင်းညူတန်စူပူတန်ကြရပဲလီမရနှစ်ယောက်သားအင်းငိုင်းစွာဖြင့်အိပ်ရာထဲဝင်ခွေနေကြသည်တွဲလဲတွဲမိတဲ့လီမရပါပဲနောက်ဆုံး night ကမနေနိုင်သောအင်းကြီးများကမရနိုင်ကလေးတွေကိုတနာ၍ဘယ်တော့မှပြန်မရတော့ဆိုင်ချခြင်းဖြင့်သူတို့၏ဘိုင်းမောက်ပြတနာကိုဖြေရှင်းပေးရသည်သာဖြစ်သည် គុំញត្តាចំណរនេះត្រេមីទីឥណៅប៉ိုင်းណៃកាធុរអង្កៈបេតនារមបោបោតរពិ1946ခုនេះចំណមានលិអលុភុយយីទុនិខ្វេះខ្វាតអកាវិញទុម៉ាមានតកងសាអីងអនីចែងគេទីជប៉ុនអៀប1945ခုនេះមាច់ឡានិអេប្រេឡាអចាយ៉ាងគុំមេមែតៃទីភិជ្ជឆៃណៃហូមឡែនជីជប៉ុនសោលយីអព្វែបៃតិតទ្វីចំណមានលិនេះតៃកាកូញត្តាឥតេបុកកូဖြတ်ពីទុនីយ៉ារវិញ တတအိမ်ဆောက်ဆိုင်ကကျွန်တော်နှစ်ယောက်စက်တူပိုင်ဟုစကားရှိခဲ့သည့်အတိုင်ကျွန်တော်ရန်ကုန်မှထွက်ခွာတော်မူဟုထိုအိမ်ကိုရောင်းတော့အင်္ဂလိပ်ငွေ150ကျပ်ရသည်ဖြင့်သူ့ကို425ကျပ်ပေးခဲ့သည်ဤငွေသည်မြင်းတစ်ကောင်ကောင်းကောင်းကြီးရနိုင်သည်ဖြင့်ကိုမြတ်တာအားမြင်းဝဲကတိုးပွားအောင်အသက်မွေးဝမ်းကြောင်းပြုပေတော့ဟုမှာကြားခဲ့သည်ထို့နောက်ကျွန်တော်သည်ပေါင်းတီနေမန္တလေးစံကုန်ကူးနေခဲ့ရွေးတစ်ချိန်သောအခါကျွန်တော်မန္တလေးမှအပြန်ရန်ကုန်ဝင်ခဲ့သည်၌ គុំមេត្តាဤទិញគូជិនសွေပြောកេរឯទីទំញင်းតកងវេប៉ារីដ ਾਬ ីមេមញင်းយ៉ាដែនេះកាសាពីត្ធេសៃបောက်ពីទូកូរ៉ៃមមោងមុញင်းឈីតៃបូកាសាទូសិងេងកាតិយ៉ေါងាដែតូអាយ៉ាដែប៉សាណេស្តៃចាចាសាដែតောက်ដែគូមេត្តាហាអាយ៉លេអេមន្តៃចៃឡាដែណៅសុងណឡាត់ទេងង ুই កលីណេណេកៃមីតាណេဖេយ៉ៃពីលៃតាអីមញင်းកលីបា ጵ កគីយ៉ោទូឡាត់ទេតំឡាឡាត់ភេខានល အခုတော့ရန်ကုန်မှာစားစီရမရှိဖြစ်ပြီးသူမရရွာဆိုလာသူ့ရွာဆိုလာတော့ပြန်ပြေးလေ1948ခုနှစ်ကျွန်တော်စာရေးเสียဖြစ်ပြီးရန်ကုန်တို့ပြန်လေဆိုင်ရောက်တော့အခါကိုမြတ်တာအသူမမင်းလဲမောင်းနေသည်ကိုတွေ့ရပြန်သည်သူ့သားမယားအကြောင်းမေးကြည့်တော့အခါမရမတင်နေတားငယ်ကလေးမောင်မ ्यास ိန်ဆောင်၍တားအကြီးဆုံးမောင်စံတိန်အားမွေးစားမိသူကိုပေးခဲ့ပြီးသူတကောရည်တကားရပဲရန်ကုန်ပြန်လာခဲ့ကြောင်း အင်နောက်ပိုင်းကိုမြတ်တာနဲ့ကျွန်တော်ဒီလူချင်းအလုတ်ချင်းကွာချသွားပြီလေမကြာခဏကျွန်တော်နဲ့တွေ့ရစာအုံများတောင်းဖက်သည်ကျွန်တော်ဝိထုများတွင်ဘဲအပုတ်ကဘဲအချောင်းကိုသူဘဲလုံးကဖက်ခဲရကြောင်းပြောပြသည်ကျွန်တော်ဝိထုများတွင်မြင်းလေတမဘဝကရေးခဲ့တော့အချောင်းအရာများကိုအစင်တင့်တလို့ထဲ့တုံတသည်ကိုမြတ်တာကိုလူချင်းခင်မရင်းနှီးဆွဲရှိ၍ကျွန်တော်အလုံးနဲ့နီးစက်အောင်သူအားစ اسي စာရိုက်တင်ပါလာဟုကျွန်တော်တတ်နိုင်သည့်ဘက်ကိုညွှန်ပြသည် တို့ကိုမြတ်တာဒီအမှတ်ံပြင်းသူဖြစ်တဲ့အတိုင်ဒီလောက်ပင်ပန်းတော့အလုပ်ကိုမလုပ်လို့ဟုညင်းဆိုသည်မြင်းလဲထောင်းပီးရန်တာပူစားသည်ကျွန်တော်ကဒီတရိတ်ဆန်နေလောက်ရတော့အလုပ်ကိုတော်ပါပြီဗျာယခုရေးရတာနဲ့ဒီယင်နှင်းလပါသည်1952ခုနှစ်ကျွန်တော်အထပ်မှမှာပြီးတော့ခီးထွက်ပြီးပြန်လာတော့အခါတွင်ကိုမြတ်တာသူ့ကိုယ်သူတက်တေလိုက်ပြီးဖြစ်ကြောင်းကြားရသည်အကျောင်းကတော့ဤမြပြင်းသူဖြင်းသူကို တငယ်ချင်းရေလို့အိမ်မှာလက်ခံထားရပြီသူအာမြင်းလဲမောင်းခိုင်းရရိအစာစာအရာရာပော့ရော့ရုံမကသူချွေရွေးမှုကြောင်းမြင်းလဲကျွေွင့်မြင်းလဲဒန်ရရသည်နိုင်ပိုင်ရှင်ကသူ့ကိုတော်တော်ပဲတောက်တီးမြေတုံးလိုက်တီဟုဆိုသည်ဒါကိုဘာမရှိပဲဝီလုတ်ကမာနာကြီးတော့ကိုမြတ်တာကမဟာရှက်တော့ရပြီသူ့ကိုသူအဆုံးစီရင်လိုက်တည်ချင်တော့တစ်စက်ကလေးမှဝမ်းမနေပါအင်းလူပြင်းလူပြင်းတို့ထွက်ရလမ်းပဲဖူ၍သာ มัจฉาชาลัยไปติเก่สั่นจินบัတ်สันนะมูนายูไทตุ၏အကြောင်းကိုဖော်ပြပြီးနောင်ကျွန်တော်ဤကြီးလန့်စာစာဘဝကတခွတ်သောအချက်ဇလန်းလေးကိုရေးသားပြရစီ1945ခုနှစ်စန်းစာဂျပန်ပြေးရခံဒီနောက်ဆုံးအချိန်ညင်းသိအမိန်တော်ကြီးကြောင့်ကျွန်တော်ဤချစ်လဆွားသောမြင်းမလှလာကြီးဒီဖော်ပြပါလာပရာရွာတွင်ဦးလေးထွန်းရည်ဤအိမ်နောက်ပင်ငပြိုးပင်တွင်အား၌တုံးလုံးလဲ၍တိပွဲဝင်ရရှာဒီအဖြစ်ကဇိုးပါဒီ ဤကျင်းမြင့်သိအမိတ်တီခါတိုင်းလို၃လောက်ကဂျိုမထွက်နက်ပြက်နက်ပြားရမိကိုယနေ့ညနေမှကြာသေးရသည်ကျွန်တော်တိရတော့ည၈နာရီကျော်နေပြီထိုနေ့၇နာရီမွန်းတည့်ခန့်ကိုမြင်းလဲထွက်သွားရကအော်ရာကောင်းရသဖြင့်အိမ်ပြန်ညက်နေသည်မြင်းမကိုလည်းမောင်းချိန်ရောခိုင်းအားပါပို့ပါသွားသည်တရက်ထဲနေတွက်နှစ်ရက်စာရလိုက်သည်ဖြစ်၍ကျွန်တော်ဤချက်လစွာသောလှလှကြီးကိုနောက်တနေ့နေအားပေးမိဟုစိတ်ကူးရင်းရှိခဲ့သည် တိုးတော့မတက်တာပြီ။တကောင်ကျော်နှစ်နိုင်ခန့်ကလဲတက်၍မိုးမလင်းမီရံကုန်မြို့ပြင်ရောက်အောင်မောင်းခဲ့ရသည်။လက်လာကြည့်သည်မြင်းမကောင်းဖြစ်၍ညီမြပင်ပင်မန်းစီခမှုခြေမချ။ဒါကိုကျွန်တော်ကငါမြင်းမဘာမှမဖြစ်ပါဘူးဟုအချားမြင်းလေသမားနီးတူခိတ္တာမြတာအနာယူခြင်းပြူပြီးမော်ပြီးတော့မိုးမတက်မီရောက်အောင်မောင်းခဲ့သည်။ညင်းလဲဤခိုင်းအားကိုလည်းဖော်ပြထားရအောင်မီညင်းတကောင်ကိုနေဝတ်တန်ခိုင်းရသည်။ မနက်မြင့်ကိုနက်နှဲ့6နာရီထွက်လျင်မုံးမတဲ့မီပြန်ဖြုတ်နေမြင့်ကိုနေခင်း7နာရီလောက်ထွက်လျင်နေဝင်ချိန်ပြန်ရသည်ယနေ့နေခင်းမောင်းထားသောမြင်းကိုလေနက်ပြတ်နက်နှက်ထွက်မောင်းခြင်းမပြုရချေသူ့ကိုပြေးဆောင်သောနားချင်းပေးရသည်ယခုလတ်လတ်ကြီးမှာမနေ့ကမွန်တဲလောက်ထွက်ည8နာရီလောက်မှအိမ်ပြန်ရောက်ပြီးတဖန်တကောင်ကျော်2နာရီခန့်မှပြန်တက်သည်ဆိုတော့အင်မတန်တရားလွန်နေပါသည်မောင်းရတာကလေခီးရှိရှေးຫມော်ပြီးမက လာပရာယွာဆိုတော့နှမိုင်ခွဲလောက်ပုန်နေသေးသည်ထို့ကြောင့်လှလကြီးခြေကုန်းလက်ပန်းကြကအပူရှက်ပြီးတေပွဲဝင်ရချင်းဖြစ်သည်လမ်းမှာမလဲပဲလူရရောက်မှဖြည့်ရသည်ပင်တော်သေးသည်လှလကြီးသည်ရခင်ကလဲဤနီးဖြင့်ဤရွာရောက်ခဲ့ဘူး၏သူစိတ်မှဘဲတော်သည်ဟုသိရှိပြီးမရောက်မချင်းစိတ်တင်းထားဟန်တွေ့ပါသည်အ widetilde ညာနှင့်တတ္တိရှိသည်ကိုကျွန်တော်ယုံသည်လှလကြီးသည်တက်တိုးလောက်ခြေမိုက်ခြေဆွာမရှိတော့လေတော့အလျားပိုကောင်းပြီး ကောင်းထောင်လေးမလောက်ပကျေ皮皮ာ်ရင်ဒီသွားပုံလာပုံအင်ဒရီရရွေ့စက်တကြီးရှိသည်အမွေးយ៉ាងမပောင်းဝက်စင်းပြည့်၍စူပြေးတောက်ပါသည်ဤကျင်း၌ကျွန်တော်လက်ထဲတွင်ဤမြင်းမတကောင်သာရှိရာဒါဖြင့်အတမွေးရသူဤဘဝဇလန်းတောင်မှာရင်းအောင်စရာပင်ဖြစ်ပေသည်ထို့ပြင်လက်လက်ကြီးမီသောဤမြင်းမဤနမေကလေးကျွန်တော်ရီစာပြောက်လို့ရှာတွေ့ကြရင်လဲပြောကြပါမှမေ့တာလဲသေးချာပါစက်မှသွားလေးပါ ဤတချင်းတပုံလုံးကိုကျွန်တော်ဒါပဲရလိုက်သည်သူ့မူရင်းအလုံးမှာတော့ထိုမိန်းကလေးတွင်မျက်လုံးနှလုံးညွတ်နှစ်ခုလဲပါးချောင်းတို့ကိုဖြှဲ့စို့ထားသည်တေးတော်ရွှင်၍ဟာတော့ဂုံမြောက်ကလူတိုင်းဤနှလုံးကိုရှင်ပြုံးစေသည်ပြဇတ်မှာတွားလဲပါဆိုလိုက်တော့အခ၌တွားချိုးနေတော့အဖွားကြီးတစ်ယောက်ကဘိဟဲ့ဒီလိုဆိုတော့ငါမပါဘူးပေါ်ဟဲ့ဖုပြက်လုံးထုတ်လိုက်သည်ဂျပန်ခေ1944ခုနှစ်ဆီယမ်မတ်ဒေါ်ရွှေကြီး B A B E D I ကလေးကင်မွတ်တပွဲတွင်စမ်းချောင်းတီဝိုင်းအဖွဲကအဲ့ခံသောတချင်းဖြစ်သည်ဆီယာမဒေါ်ရွှေကြီးဤတပယ်ဟောင်းများလာကြလျထိုတချင်းတန်ကွန်မြူနေစဉ်တွင်ရုတ်ရီချောမော၍အထုသည်ဖြင့်သွားများလှသောမိမ့်မပြိုလေးတယောက်ကိုတွေ့ရသည်ထို့ကြောင့်ပဇက်မှာသွားလဲပါဆိုသောအပိုက်ကိုကျွန်တော်ကောင်းကောင်းကြီးမမြင်နေခြင်းဖြစ်သည်ထိုအဲ့ခံပွဲတွင်ကျွန်တော်အားမိသူကမှဂါလီဝါလာမြင်လေသမကလေးဟုမတိကြတွေးထင်နိုင်ကြမည်လည်းမဟုတ် ကျောင်းသားဘဝကလက်ကျန်ဗန်ကောက်လုံကြီးကလေးနဲ့ပိုးအပေါ်ဖုံးအင်းကြီးအနက်ကလေးကိုဝတ်ထားသည်အသက်အရွယ်ငယ်ငယ်နဲ့နုနယ်တုံးပင်ဖြစ်သည်ရင်းအေခန့်ပွဲတွင်ဤမင်းကလေးနှင့်ကျွန်တော်မျက်မှန်းတက်မိကြပြီးနောက်မကြမည်သူကလေးအားမြင်းလဲတစည်းပေါ်တွင်နောက်ပိုင်းခြေတွဲလဲလေးချစီးသွားသည်ကိုမြင်ရ၍ကျွန်တော်မြင်းလဲနှင့်အမြန်မောင်းနေလိုက်ကလှဲချင်းကမိသည့်၌ကျွန်တော်ကကျွန်တော်ရီစားပြောက်လို့ရှာတွေ့ကြရင်လဲပြောကြပါမမေ့တာလဲတေချာ စမာသွားလေးပါဟူသောအပိုက်ကလေးကိုဇိုလိုက်တော့အခါသူကလေးတည်ကျွန်တော်ကိုချက်ချင်းမတ်မိတော့အမူအရာဖြင့်လောက်ပတော့သွားလေးများကိုထတ်၍ပြုံးလိုက်ပါသည်ထို့နောက်ဆီယာမဒေါ်ကြီးရွှေနှင့်ကျွန်တော်တွေ့တော့အခါတွင်"ဟေ့မောင်ကျင်းဆွေလလကြီးကတော့မင်းကိုတော်တော်စိတ်ဝင်စားနေတယ်ကွ"ဟွန်းလလကြီးဆိုတာဘသူလဲဆီယာမငါကလေးကင်မွန်းတတ်တောင်းကမင်းမျက်စိကြာနေတဲ့ကောင်မလေးလေငါမြင်ပါတယ်ထို့ချိန်၌ ကျွန်တော်အိမ်တော့ကြနေပြီဖြစ်ကြောင်းဆရာမမသိကြ။ဟမ်၊သူကစိတ်ဝင်စားမဲဆရာမဘယ်နဲ့လှုပ်သေးလဲ။မင်းကဟိုနေကသူစီးသွားတဲ့လဲနောက်ကမင်းလည်းမောင်းလိုက်ပြီးတချင်းဆိုရဲဆိုမင်းကိုလည်းပြောသေးတယ်။ဒီကောင်လေးမြင်းလေးသမဖြစ်နေတာအံဩတယ်တနာဆရာလေးတဲ့။ဟုတ်ပါပြီ။ထို့အချိန်၌လှလကြီးနေ့ကျွန်တော်မှကောင်မလေးကောင်ကလေးများတာဖြစ်ကြသေးသည်ဒီ။သူ့အသက်20မျှရှိအောင်မြီ။ထို့မှစပြီးလှလကြီးနေ့ကျွန်တော်သည် မိတ်ဆွေဖြစ်သွားကြသည်ခရီးသွားစီယာရှိလျင်ကျွန်တော်လဲကိုရွေးစီသည်ဇင်းလုံးအော်ရာဆိုရင်လဲကျွန်တော်လဲကိုပဲခေါ်သည်တချိန်တော့အခါဝဲလှလကြီးသည်ကြည်မြင်တိုင်းသူတို့နေအိမ်မှကံဘဲရှိသူတို့အဖွာအိမ်ကိုခစ်တပြောင်းွှေ့နေရမည်ဖြစ်၍ကျွန်တော်လဲပေါ်တွင်သူပြင်းစီများတင်ကသူနဲ့ကျွန်တော်သည်နှစ်ယောက်ထဲသွားကြသည်သူ့မှာကြောင်မလေးတစ်ခောင်လေးပါလာသည်ကြည်မြင်တိုင်းနဲ့ကံဘဲခရီးကိုမြင်းလဲသည်ကြိုးရဲမမောင်းနိုင် ဤဝမခိတနာရမည်ဖြစ်သောကြောင့်ကုတ်ကိုင်းလန်းတဏီရွဲကုတ်ကိုပင်ကြီးအောင်လိုက်ញင်းလေးကိုရက်လိုက်သည် چنانچہ အောက်စင်း၍ញင်းပေးရကလေချွန်လျက်ញင်းကိုစည်းတဲနေစဉ်အမလေးကိုချင်းဆွေလုံးပါအောင်ကြောင်လေးခုန်ချပြေးသွားပြီးဆိုတန်ကြာ၍ကြိလိုက်တော့သူကြောင်မာလေးသည်လမ်းဘေးရှိခြံဝင်းကြီးတဲ့သို့ဝင်ပြေးသည်ထိုခြံဝင်းတဲရှိတိုက်အိမ်မှဂျပန်များหนีကြသည်ထိုအိမ်နဘေးမှ గో ထောင်တန်းရရှည်ကြီးဆောက်ထားသည် စပကြီးတဖွဲအစင်နှင်းပြည့်၍အမြင့်မှာလူလေးဘက်တွွားသွားနိုင်ုံဖြစ်သည်။ကြောင်လေးသည်တန်တတ်မတ်မတ်ပြီး၎င်းကိုယ်တော်အသို့ဝင်ပြေးသွားသည်။နောက်မှပြေးလိုက်သွားကြတော့လက်လာကြီးနှင့်ကျွန်တော်လေးနှစ်ယောက်ပြိုင်တူထိုကိုယ်တော်အသို့လေးဘက်ထောက်ဝင်ကြတော့သည်။ကိုတော်အလေးရောက်လေမှောင်လေဖြစ်သည်ဖြင့်ကြောင်လေးကိုမျက်ချီပြက်သွားလိမ့်မည်။စီစီမာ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 လာမမီစီလာပမလေးစီစီမာရဲ့ လလကြီးတီကြေကွဲတက်တသောအတန်ကလေးနိဟိုဟိုဒီဒီလေးဘက်ထောက်ရှောင်းရင်အကျိန်ချင်းခေါ်သည်သို့သောကြောင်လေးဥပြန်ထူးသောအတန်ကိုလဲမကြရတွေ့လဲမတွေ့ရတော့ကြီကျွန်တော်တီလလကြီးဘေးကပင်လေးဖက်ထောက်၍နှစ်ယောက်ရှင်ကလိုက်သွားသည်အမောင်တို့ဖြင့်လူချင်းမှဝါးဝါးတာမြင်ရလျက်သူ့ကိုယနန့်တာကျွန်တော်နှကောင်းမှစိုက်ထုံနေသည်မောင်ကြီးမဲတဲ့ night ကြောင်အွတ်စိတ်စောဖြင့်ပစက်ကတစားစားခုံရင်လေးဘက်ထောက်ရှောက်၍ တော်တော်ကြီးမောသွားမှလက်လာကြည့်သည်ကြောက်ရမင်းတတိယလျက်ဟင်ကုချင်းဆွေကျမအနားမှာရှိရလားရှိပါတယ်ဟုအတံပြူကတယောက်မျက်နာတယောက်ကြည်ကြတော့မှကျွန်တော်တို့ဤအယောင်လက်တော်မျက်လုံးနှစုံစုံမိကြလိသည်ကျွန်တော်ရင်ထဲမှာတဒိတ်တိတ်ခုန်လာသည်သူလဲထိုးအတူနေလိုက်မိတာတအုပ်ကိုယ်တအုပ်ဆစ်ဆစ်ကြည်ကြ၍ခစ်တာမြဇကားပြတ်နေပြီမဟင်မောင်လိုက်တာကုချင်းဆွေဟုတ်တယ်လက်လာကြီး จม่าจองลีတော့ပြန်ရတော့မမှာမဟုတ်ပါဘူးจမသူ့ကိုတိတ်ချစ်တာပဲဒါပေမဲ့ဒီအောက်မှာကြာကြာနေလို့မကောင်းဘူးဒါဂျပန်တွင်နေတာဟင်ဟုတ်ရလားအမလေးလာလာမြန်မြန်ထွက်มาပဲ तू आ ရှီကကျွန်တော်ကနောက်မှအမြန်လေးပဲစိုင်းထွက်ကြသည်အပြင်ရောက်၍မတက်ရက်လိုက်ကြတော့ဂျပန်တယောက်နေပပင်းတိုးနေတဖြင့်ကျွန်တော်တို့မှာမျိုးလုံးပြုတ်၍ဘာသာအဟောင်းသားဖြစ်သွားကြသည်သူ့တော့တော်ပါသေးသည်ထိုဂျပန်မှာစစ်သားမဟုတ် ကုန်းတဲ့ဘိုင်းမရင်ကျေးသူဖြစ်၍အတော်မြမရေလင်းနေရတာကျွန်တော်တို့နှစ်ယောက်ကိုစိတ်စိတ်ကြည်ပီးပြုံးချဲချဲမျက်နှာနေမာစတာမြင်နေရီစားဒီမာလာတွေ့ကြတယ်။ခေါင်းတွေကခုဆိုလိုက်တဖြင့်ကျွန်တော်တို့မှာသူ့ကိုမြီတို့မြတ်မထူချေတော့ပဲခေါင်းငိုက်စိတ်နေလစ်ခဲကြာလေတော့ဒီကျွန်တော်တို့ကိုများမှာပင့်ကူမြင်တွေချွေးတွေဖုန်တွေနေအဝတ်များလဲနွမ်းကြေညစ်ပတ်နေကြာသည်။ဂျပန်ကကျွန်တော်တို့ကိုကြည်က เจลังซวายีม้อล้วยจั่นเคเลดีจนတော်หมีนเลพอโตยောက်တော့တယောက်ကိုတယောက်ဘာမှမပြောနိုင်ကြသေးပဲញင်းကိုသာအမြန်မောင်းခဲ့ကြသည်အတော်ကြာမှလှလကြီးမျက်နှာပြန်ကြည်ပြန်တော့မျက်ရည်စများမြင်ရ၍จม่าจอม่าလီဒုက္ခရောက်တော့မှာပဲဘာလို့ရောက်มาလဲအဲ့ဒီကိုထောင်ထဲမှာကြွက်ကြီးနေมาပဲသူ့အဖို့ဇိမ်မဲပေါ့จม่าသူ့ကိုတိတ်ချစ်တာညှို့စူအတူတူအိတ်တာကျွန်တော်จองซားရှာပေးပါမယ်ဗျာ ဒီအမွေးဒီအောင်เนี่ยတိတ်ရှားတာ။အိုးကျွန်တော်တွေ့ထားတာဒီအမွေးဒီအောင်ဒီအရွယ်မျိုးအသိရှိပါတယ်ဗျ။ဟုတ်လဲဟုတ်ပါတယ်။ကိုမြတ်တာဤจောင်းသို့တော့အမားမဟုတ်အထီးဖြစ်နေသည်။ထို့จောင်းကိုဘင်းနောက်တစ်ညကျွန်တော်သွားပြီးတော့အခါလှလကြီးသည်။ကျေနံဝမ်းတာစွာယူလိုက်သည်။ရင်းသူကိုရောင်အောင်လေးဖက်အတူရောက်ခဲ့ပြီးနီးပေါ်မတ်စတာဤသမုတ်ချင်းကိုခံရပြီးနောက်နိုင်လှလကြီးကိုကျွန်တော်အစွဲလမ်းကြီးစွဲလမ်းကပေါ်ပြပါမြင်းမကို ตุ่นนำเมอยู่อยู่แม่ไล่ชิงဖြစ်ပါ दी เตียนขาတော့โทเมม่านี่แล่บ่ลลจีปาลาซิกูเม็ดตากเมม่าออีนำเมထုတ်พออยู่มောင်เลียลลจีดิญလုံးกะลีไว่နေอยู่จนတို့กูจีกาหืมกูจินสวยเมม่านำเมอ่ะแลเราอิงลิชภาษานี่เมนำเมอยู่แม่ดาเป้ตัวแลญလုံးกะลีต๊อกปะกาอิงลิชภาษาພີ່빠ຈောက်ຊິນຳເມກໍດີລໍຕະລິໄຊຢູ່ແມງໃສຊູ້ມາล่ะ သူသဘောကျလုမဲ့တွေဆိုရင်ဝမ်းတောင်တိတ်တာပြစ်လိုက်ပါတော့ဒါဖြင့်ตาတော့အရင်ရှာပီးတဲ့ကြောင်လေးနံမဲဟာလीတောက်ပတော့မြလုံးရှင်ပြတော့အပြုံးကလေးနေအထူးသဖြင့်လောက်ပတော့သွားကလေးတွေပေါ်ကသူ့စကားကိုရက်ပြစ်လိုက်ပါသည်ယခုကကျွန်တော်အစွဲလမ်းကြီးစွဲလမ်းခဲ့တော့နံမဲပိုင်းရှင်မြင်းမလတ်လာကြီးသည်ဂျပန်ဤယန်ကိုရှောင်းရင်ဖြင့်မှော်ပီးလာပရာယော်မှာတည်စုံရသည်မြင်းတကောင်တီးဟူသောပစ္စည်းအောက်စာဆုံရှုံရသည်ထား ကျွန်တော်စိတ်ကိုပူ၍ထိုက်စေဒီမှာလူမလလက်ကြီးဒီမြင်းမလလက်ကြီးထက်အရင်စောစွာတည်ဆုံးပြီတော့ကြောင်းဖြစ်ပါသည်လလက်ကြီးတို့ရက်ွက်ဘုံကြီကိုတီရ၍လေချောင်းယံအေးချောင်းအုပ်အောဆွဲလျင်ဆွဲတင်မြင်းလေးကိုအမြန်မောင်း၍ရုတ်စင်းပြက်နေသောလလက်ကြီးအလောင်းကိုကျွန်တော်ယူရစွာပြီးထွေးပိုက်လိုက်ရသည်ဒီယခုမြင်းမလလက်ကြီးအလောင်းကိုကနောက်ထပ်မြင်းတစ်ကောင်ဝဲဖို့ရှားသည်မြတ်အသားပိုကလေးယူရန်ကိုမြတ်တာတို့ဖြတ်နေစီ ကျွန်တော်လက်ပြားနေမှာမထီလိုက်ပဲသူတို့လုတာကိုသာငင်းငိုင်နေမိတော့သည်ဣရင်တရဝမှန်တမြေတေမျိုးကြီးပေါ်ကုကျင်ဆွေရဟုနောင်တွင်သူကိုယ်သူတတ်တည်မိကိုမြတ်တာကအယက်မှုမှုနေကျွန်တော်ကိုတရားချလိုက်ပါသေးသည်ဒီဗီဒီယိုလေးကိုကြီးရှုနာဆင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကြံရှိနေသေးသောအပိုင်းများကိုလည်းဆက်လက်တင်ပေးသွားမှာဖြစ်တဲ့အတွက်ကြီးရှုနာဆင့်ပေးကြဖို့ဖိတ်ခေါ်အပ်ပါတယ်